ปัญญายัดคู่ปัญญายัดกูปัญญาบามา
พยาสิงโคจิอารมณ์เรทีตนาโรธรรมะทีตนาโรอิอติเวโกนาเลเมตบอปอกเมนาเลตบอปอกปามาพยาสิงกะညွန်ပြရဲနီလန်ဘုရားရှင်သင်ပေးတဲ့မိပညာကိုခံယူပြီးတော့မှဒီဘဝတွေအဆင့်တစ်ဆင့်နဲ့တစ်ဆင့်မြင့်ပြီးတော့เนาะဘဝဤအဆုံးဒီတန္တရာဝုစီရဲ့ကလုကင်းပမြောက်နိုင်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့ဥစဉ်ဥတည်ရည်စုပြီးတော့ဒီပညာရမြာကိုသင်ယူလာပါတဲ့เนาะအဲ့တော့ပြီးထားဖို့အချက်ကနိဗ္ဗာန်မဲ့ဖို့တဲ့လင်းမြန်ထုတ်ဖြောက်ပေါ့ရပါပါလို့ဤနိဗ္ဗာန်မဲ့ဖို့မြင့်မျက်မှောက်ပြုရပါလို့ဤလို့ဆုတောင်းကြတာတဲ့ဘုရားဘာသာဝင်တိုင်းသို့တော်လည်းပဲဒီဆုတောင်းတယ်ဆိုတာဟာမိမိမှာရှိတော့စိတ်ဆန္ဒကိုပေါ်ပြယုံမြဲပဲဖြစ်တယ်เนาะအဲ့ဒီလိုတဲ့စိတ်ဆန္ဒကိုပေါ်ပြယုံနေတော့တကယ်အရေးပါအရာရောက်တဲ့သဘာဝပညာကြီးကိုမသိနိုင်နားမလည်နိုင်ပါဒီသဘာဝပညာရဲ့ကြီးဖြစ်တဲ့ဓမ္မကိုမှမသိနားမလည်လို့ရှိရင်လည်းပဲတဲ့ဘုရားရှင်ညွှန်ပြတော်မူတဲ့ဒီနိဗ္ဗာန်ခေါ်တဲ့တန်တိဒုက္ခဆိုတာကိုပေါ့ရောက်သိမြင်ဖို့လေအလုံးခက်ပါတယ်အဲ့တော့ဒီဟာအခြေခံဖြစ်သောပညာများကိုကျွန်တော်တို့သိယူပါတယ်ဒီပညာရည်များကိုသင်တဲ့အခါကြတော့တဲ့အခုကြားသိနေရတဲ့တဘာဝတွေနားနဲ့ကြားရတဲ့စကားလုံးတွေအဲ့ဒါတွေဟာတဲ့သုတ္တမယပညာခေါ်တဲ့နော်ဘုရားရှင်ဤဒေသနာတော်များကိုနားနဲ့ကြားရမှတ်ယူရတဲ့ပညာတဲ့အဲ့ဒါသုတ္တမယပညာခေါ်တယ်နော်အဲ့ဒီသုတ္တမယပညာကိုရယူပြီးတဲ့အခါကြတော့မှကိုယ်ပိုင်ဉာဏ်ကိုသုံးပါကိုယ်ပိုင်ဉာဏ်ကိုသုံးပြီးတော့စဉ်းစားပါစဉ်းကျင်ပါစဉ်းစားစဉ်းကျင်တယ်ဆိုတဲ့အလုပ်အလွန်အရေးကြီးပါတယ်နော်အဲ့တော့အခုရရှိထားတဲ့သုတ္တမယပညာများကိုအခြေခံပြီးတော့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားရတယ်အဲ့ဒီစဉ်းစားတဲ့အလုပ်ဟာဒီဗုဒ္ဓဘာသာအဖို့မှအလွန်ကြီးကျယ်တဲ့အလုပ်မစဉ်းစားမစဉ်းညင်ပဲနဲ့တော့မိမိကိုယ်တိုင်ကိုယ်ပိုင်အဖြစ်တရားကိုမရယူနိုင်ပါအเจ้าမလို့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားရပါလေဟုတ်ကဲ့အဲ့ဒီစဉ်းစားတယ်ဆိုတဲ့အပုံမှာစဉ်းစားတယ်ဆိုတဲ့စကားလုံးเนาะအဲ့တော့ကျွန်တော်တို့အခုခေတ်ပညာတွေအမျိုးမျိုးပညာတွေထဲပါတဲ့တွေးတော်စဉ်းဉင်းတဲ့ပညာဖီလိုဆိုဖီဆိုပြီးတော့တက္ကသိုလ်ကြီးတွေမှာphilosophy အမျိုးမျိုးသင်ကြားပေးပါတယ်เนาะအဲ့ဒီ philosophy တွေဟာသူမိမဲ့သူသူပညာရဲ့နဲ့သူတွေးနိုင်ဆင်ញင်နိုင်အောင်သင်ပေးနေတာအမှန်ဖြစ်ဟုတ်ကဲ့အဲ့ဒီသဘောကိုတဲ့သေသေချာချာစဉ်းစားရမယ်တဲ့เนาะဒီကဘာမှာထွန်းကားနေတဲ့ philosophy ဆိုတဲ့ပညာရဲ့များကိုပြအောင်နားလည်အောင်နှစ်ပေါင်းများစွာသင်ယူရတယ်ဆရာများကသင်ပေးတယ်အဲ့ဒီ philosophy ဆိုတဲ့သဘောတဘာဝကိုပြအောင်နားလည်အောင်နဲ့နှစ်ပေါင်းများစွာကြိုးစားရပါလေအေးအခုပြောနေတဲ့ဘုရားရှင်ပင်ကြားပူဇော်ပြီးတော့ဓမ္မတဘာဝများကိုကိုယ်ပိုင်ဉာဏ်နဲ့စင်ညရစဉ်းစားရတဲ့ဆိုတာဟာဗုဒ္ဓဖီလိုဆိုဖီကိုနားလည်အောင်ကြိုးစားရတာဟုတ်ကဲ့လားအဲ့ဒါကိုသေသေချာချာသဘောပေါက်မှာဟုတ်ကဲ့ဘုရားရှင်ဤเนาะ
ตภาวะตยาริพยาสิญญญะเกเรตภาวะริติยาติจังอด้วยကိုယ်ပိုင်ဉာဏ်ကိုသုံးကိုယ်ပိုင်ဉာဏ်ကိုသုံးပြီးတော့ကိုယ်ကိုယ်တိုင်စဉ်းစားပြီးတော့မှသိရှိနာလည်လာပြီးဆိုတော့မှဒီသဘောတရားများဟာဒီလိုသဘောပေါက်နားလေယုံနဲ့ကိစ္စမပြီးသေးဘူးเนาะဆက်လက်ပြီးတော့ပညာရပ်မှပါတဲ့အကြောင်းအရာတွေကိုကိုယ်တိုင်လေ့ကျင့်ရမယ်ဆိုတာကိုသဘောပေါက်မယ်ဟုတ်ကဲ့ဖီလိုဆိုဖီကိုနားလည်မှပါဖို့သဘောပေါက်တာကိုယ်တိုင်သိသိချာချာအာထုံမှဖြစ်မယ်လို့ဆိုတာကိုအဟုတ်သိတာဟုတ်ကဲ့ဖီလိုဆိုဖီကိုနားမလည်ရင်အာထုံရမယ်အလုပ်ကြီးလေလို့လည်းပဲမသိဘူးဟုတ်ကဲ့အဲ့ဒီတော့ဒီလိုသရတရားရှိလို့တရားသူရအောင်လို့အထုတ်ကြရတယ်သူရဲ့ပုဂ္ဂိုလ်ကြီးအထုတ်ကြရတာသို့တော်လည်းပဲသူတို့ခမညာမှအခုလို့ဒေသနာကိုအခြေခံကြကြသင်ကြားသင်ယူရတဲ့အခွင့်အရေးမရပြီးတော့ဒေသနာမှပါတဲ့သဘာဝများကိုစနစ်တကျစဉ်းကျင်ပါတွေးတော်ပါတွေးတော်နည်းစဉ်းကျင်နည်းကိုပင်ပေးမှုလည်းမရှိရှာမရှိတော့ပါဖြစ်တော့အထုတ်တဲ့နေရာမှာမိမိအထုတ်နေတော့ဓမ္မဆိုတာဘယ်ပုံပဲနည်းတိထောက်ထားတာဘယ်လိုသဘာဝတရားကြီးရှိတာလို့ဉာဏ်နဲ့မစင်ញင်နိုင်တော့လုပ်ငန်းသဘောအာဖြင့်မထီရောက်ဘူးဟုတ်ပါလားမပေါက်ရောက်ဘူးအဲ့တော့အဲ့ဒီသဘောတွေကိုတိတိကျကျစဉ်းစားပြီးတော့မှတိတိကျကျအလုပ်လုပ်အဲ့တော့အခုပြောတာဟုတ်ကဲ့အခုအခြေခံအားဖြင့်ဒေသနာမှာပြောတယ်เนาะကျွန်တော်တို့ရဲ့ရုပ်အဖွဲ့ရုပ်အဖွဲ့ဆိုတာကိုမြန်မာတို့ကြားနေကြဘယ်လိုခေါ်လိုက်ကြတော့ရုပ်ခန္ဓာဟုတ်ကဲ့ရုပ်ခန္ဓာဆိုတာဟာဒီကိုခန္ဓာအဖွဲ့အစည်းကြီးဟုတ်ကဲ့လားအေးပြီးတော့မှတည်နေတဲ့စိတ်ကလေးကိုအခေါ်ရတော့နာမ်ဖွဲ့အဲ့ဒါကိုနာမ်ခန္ဓာနော်အဲ့ဒီမှာတဲ့ဒီကျွန်တော်တို့သင်ကြားနေကြသဘောကရုပ်ခန္ဓာကတော့တစ်ပါးနာမ်ခန္ဓာကတော့၄ပါးပေါင်းပါတယ်တော့၅ပါးအဲ့အဲ့ဒီ၅ပါးမှာဟောဒီနာခန္ဓာ၄ပါးကဟာဒီပါတဲ့တော့စိတ်ဆိုတဲ့စိတ်ခဲမှာပြီးတော့စွမ်းအားအဲ့ဒီစကားလုံးကြီးချင်ရမှာပါတယ်တော့ပြီးတဲ့စွမ်းအားပြီးတဲ့ဆိုတာပါတော့ဆုံးအားအဲ့ဒီအတိဘယ်ကိုသိသိချမ်းချနားလည်အောင်စဉ်းစားပြီးရဆိုတာပါအာရုံဆုံးအားပါဆုံးအားစိတ်ဆုံးအားပြီးရဆိုတာပါအာရုံစိတ်ဆုံးအားပြီးရသဘောရှိသလိုမှန်ပြီးရလည်းပဲပါတယ်နော်ဆွမ်းအားဟုတ်ကဲ့စိတ်ထဲမှာမှတ်မိတဲ့ဆွမ်းအားလည်းရှိတယ်ဟုတ်ကဲ့ပြီးတော့ပါရှိသေးတော့ခန္ဓာရဲ့ဆွမ်းအားဟုတ်ကဲ့အဲ့ဒီဆွမ်းအားလို့တုံးတဲ့မြန်မာစကားကိုဒီကြာကြာနားလည်အောင်စဉ်းစားစိတ်ဆိုသောစိတ်แท้မှပါပါတယ်ပြီးတော့ဆွမ်းအားပြောပါတယ်မှတ်နိုင်မယ်ဆွမ်းအားခံစားနိုင်မယ်ဆွမ်းအားနောက်ဆုံးမိတ်တစ်ခုကတဲ့အာထုတ်တယ်စိတ်ဆိုတာပါသွားအားရှိဘူး
รอกซีซอเรไตตวนเนลูกเนตုံးเนซีซอไตตวนเนสรอกบาลูกดารออาทุกไคนะนะเอริซวนอาซวนอาซวนอาลูกเนมาลูกยูยูပြောดาซวนอาเยอดิเวกูအခုခေတ်သွားအားဆိုတာယုတ်တရားတွေမှာအင်နာဂျီခေါ်တယ်သွားအားဆိုပါတယ်အင်နာဂျီအဲ့ဒီတကားလုံးကိုသေသေးချာချာမှတ်ထားသွားအားဆိုတာပါတယ်နော်အင်နာဂျီဟုတ်ကဲ့အဲ့ဒီအင်နာဂျီလို့ပါလို့ပြောရတာလျှက်စစ်သွားအားလျှက်စစ်သွားအားကိုဘယ်လိုခေါ်တော့ electrical energy ဟုတ်ပါလားအဲ့အဲ့ဒါဘာဖြစ်လို့အင်နာဂျီလို့ခေါ်တာလဲလုံနိုင်သွားရှိလို့သွားအားခေါ်တာသွားအားကဘာရှိလို့လုံနိုင်သွားရှိလို့အင်နာဂျီဆိုတာပါရှိတယ်။လုံနိုင်တော်ရှိတယ်။အခုရှိနေတဲ့ပန်ကာရီလည်းပြီးရလင်းနေတာ။ပါသွားအားတော့ဖြတ်စစ်သွားအားသူ့မှာပါတယ်။လုံနိုင်တဲ့သွားအားရှိတယ်။ပန်ကာလည်းအောင်လုံနိုင်တယ်။ပြီးလင်းအောင်လုံနိုင်တယ်။အဲ့ဒါပါရဲ့သဘောတော့သွားအားဤသဘောဟုတ်ပါလား။အဲဒီဟာယုတ်သွားအားဖြတ်စစ်သွားအားဟာပါအားတော့ယုတ်သွားအားနော်အဲရုပ်သွန်းအားဆိုတဲ့သွန်းအားကိုနားလည်အောင်စဉ်းစားဟုတ်ကဲ့လားအခုလျှက်စစ်သွန်းအားဒီတဘာဝအားဖြင့်အဟုတ်တကယ်ရှိတယ်ရှိတော့သူ့ကိုဘာလို့သွန်းအားလို့ခေါ်ရတာတော့အလုံးလုံးနိုင်မယ်ဟုတ်လားအဲအဲ့ဒီလိုပဲအခုနာခန္ဓာ၄ပါးမှာသွန်းအား၄မျိုးရှိတယ်ဟုတ်ကဲ့နံခန္ဓာတို့ဤသွားအားနှင့်ယုတ်ခန္ဓာရဲ့သွားအားသွားအားခြင်းတဘာဝခြင်းသွားအားတဘာဝခြင်းမတူပွဲပြရတယ်။ဟုတ်ကဲ့သွားအားတဘာဝခြင်းမတူပွဲပြရတယ်။သို့သောဘာတူကလေးသွားအားသည်အလုံးလုံးနိုင်တယ်။သွားအားသည်ဘာလို့လဲအလုံးလုံးနိုင်တယ်။ဟုတ်ကဲ့အဲ့တော့ဟောဒီသိဆိုတာဟာပါတယ်တော့စိတ်ဤသွန်းအားတစ်မျိုးဟုတ်ကဲ့လားသူဟာဘာလုံးနိုင်လို့သူ့ကိုသိလို့ခေါ်တာတော့သိတဲ့သဘောလေးကိုလုံနိုင်တာဟုတ်ကဲ့လားသိတဲ့သဘောကိုသူထုတ်လုံနိုင်တာအဲ့ဒါကြောင့်မလို့သူ့ကိုဘာခေါ်တာတော့သွန်းအားအဲ့တော့သိတာအပါရုံသွားအားဘာသွားအားရုံစိတ်သွားအားဒုမဟုတ်နာမ်သွားအားအဲ့အဲ့ဒီအကြောင်းအရာကိုသေသေးချာချာစဉ်းစားအခုပြောတဲ့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားပါစဉ်းစားပါလို့ပြောတဲ့အကြောင်းအရာတွေဟာအခုသင်ပေးတဲ့စကားလုံးတစ်ခုစီတစ်ခုစီဤအဓိပ္ပာယ်ဟာရိုးရိုးဗမာတို့ပြောနေတဲ့စကားနဲ့မတူဘူး။ဘာလို့မတူတာလို့ပြရလဲ။သူတို့မှာတဲ့ခွဲချမ်းစိတ်ဖြာ၍အတိတ်ပဲပေါ်ပြီးတော့စကားလုံးများရိုးရိုးစကားလုံးနဲ့မတူဘူး။ဟုတ်ကဲ့လား။သူသွားအားလို့ပြောလိုက်တာနဲ့တပြိုင်နက်သွားအားဟာရိုးရိုးသိထားတဲ့သွားအားနှင့်အခုသုံးတဲ့သွားအားတူလား။သာမတူတာတော့အလုံးလုံးနိုင်သောသဘာဝရှိလို့သူ့ကိုသွားအားလို့ခေါ်တာဟုတ်ကဲ့အဲဒီတော့ယုတ်သဘာဝမှာလည်းသွားအားရှိတယ်ယုတ်သဘာဝသွားအားတွေအမျိုးမျိုးလျှက်စစ်သွားအားအလင်းသွားအားအပူသွားအားဆက်သွားအားဓာတုသွားအားဒီသွားအားတွေအဟုတ်တည်းရှိတယ်သူနီးနဲ့သူအလုံးလုံးကြားတယ်
โทษดูสิสุโรสิทาเลเวสวงอาริสิเวบาสวงอาสิเวตีสวงอาสิเวตีสวงอาลุเปียวราคาเปียวเนจามุลุตีเดลุราเปียวราเอริตีสวงอาเยอเดเวกูอหุนาเลอาคัดสินดาอคูเลยัสสิดาเส้นเนี่ยทุบไหลไดนามูเล่ไหลปาถั่วล่ะเลยัสสิดาถั่วเดဟုတ်ကဲ့အေးအဲ့ဒီလိုပဲဆက်စွမ်းအားတရားစစ်တတ်နဲ့လုပ်လိုက်ရင်ဆက်စွမ်းအားထွက်တယ်အလင်းစွမ်းအားထွက်တယ်အဲ့ဒီသဘောကိုသေသေးချာချာစဉ်းစားအဲ့တော့ဒီအားတွေရုပ်စွမ်းအားဟူသမျှဒီလူတို့ဤမီးပညာနဲ့ထုတ်လုပ်နိုင်တယ်လူတို့တက်ကြွသောဤပညာနှင့်ရုပ်စွာအားအမျိုးမျိုးကိုထုတ်လုပ်နိုင်တယ်ဟုတ်ကဲ့လားအဲဒီမှာသေသေးချာချာသိသေချာစဉ်းစားဟောဒီသိဆိုတော့ဘာလဲစွာအားသူဟာဘာစွာအားလဲစိတ်စွာအားနာမ်စွာအားဟုတ်ကဲ့လားအဲဒီသိဆိုတဲ့သဘောလေးဘယ်လိုဟာတော့အခုပြောနေတဲ့စကားလုံးတွေမကြောက်လားကြားတဲ့စကားတွေကိုမသိဘူးလားသိတယ်ဆိုတဲ့သဘောဒီရှိနေတဲ့စက်ပေနဲ့ထုတ်သလိုသိဖြစ်လာအောင်ထုတ်နိုင်တဲ့သဘောရှိလားအေးသိဆိုတဲ့သဘောကိုစက်ပေနဲ့ထုတ်လို့ရလားအေးအဲ့ဒီမရတဲ့သဘောကိုသေသေးချာချာနားလည်အောင်စင်သာဟုတ်ကဲ့လားလျှက်စစ်တဆွမ်းအားတို့ဆက်ဆွမ်းအားတို့နဲ့ပြီးတဲ့ဆွမ်းအားနဲ့မတူပါဟုတ်ကဲ့လားအခုကြားတာတွေကိုကြားတယ်လို့ဆိုတာကဘာလို့ကတော့နှီးလို့ကြားကြားလို့ပြီးတယ်အဲ့ဒါဟာပါအားတို့စိတ်ဆွမ်းကစိတ်ဆွမ်းအားဆိုတာဟာအဟုတ်တကယ်ရှိ၍အဟုတ်တကယ်အလုံးလုံးနိုင်သည်ဟုတ်ကဲ့လားရုပ်စွမ်းအားတို့မလုံးနိုင်တဲ့အလုံးမျိုးကိုနာမ်စွမ်းအားကလုံးနိုင်သည်ဟုတ်ကဲ့လားအခုသိတယ်ဆိုတာသဘောပေါက်ပြီဟုတ်ကဲ့လားအဲ့ဒီသိဆိုတဲ့ဟာမြောက်များစွာအတန်ကြားတာတွေကိုလည်းပဲစကားလုံးတွေကိုမြောက်များစွာသိတယ်ထို့သူစလုံးနေနဲ့ရေးထားတာတွေလည်းပဲမြောက်များစွာသောစာလုံးတွေကိုသိတယ်ဟုတ်ပါလားအဲ့တော့သိဆိုတော့စိတ်ဤစွမ်းအားအရာအလွန်ကျယ်ဝန်းနေသို့တော်လည်းတစ်ခုပဲမှတ်ထားသိစွမ်းအားဒီပါတယ်တော့စိတ်စွမ်းအားတစ်မျိုးဟုတ်ပါလားသိစွမ်းအားဒီစိတ်စွမ်းအားတစ်မျိုးအဲ့ဒါကိုမှတ်ထားဟုတ်ကဲ့လားအဲ့ဒီလိုပဲဒီအားရှိတယ်လို့တဲ့မှတ်မိတာတွေမရှိဘူးလားမှတ်မိတာနဲ့သိတာနဲ့တူသလားအေးမတူမှန်းသိရဲ့မှတ်မိရဲ့ဆိုတဲ့သဘောကလည်းပဲသိပြီးတာကိုသူကဘာလို့ကတော့မှတ်တာသို့တော့မှတ်မိတဲ့စွမ်းအားကတစ်မျိုးသိတဲ့စွမ်းအားကတစ်မျိုးဆက်ပွေတော့နေတယ်ဟုတ်ကဲ့လားအဲ့ဒီမှတ်မိတယ်ဆိုတဲ့စွမ်းအားမျိုးကိုစက်နဲ့လုံလို့ရလားမရဘူးယောက်များစွာမှတ်ထားတော့အဲနောက်တစ်ခုပါတယ်ခံစားတယ်ခံစားတယ်ဆိုတဲ့သဘောကလည်းပဲခံစားမှုတွေအမျိုးမျိုးအဲ့ဒီအမျိုးမျိုးသောခံစားမှုတွေဒီစိတ်ဆိုသောစိတ်ကသေသေးချာချာခံစားမှုကိုဆောင်ရွက်ပြီးလို့ခံစားနိုင်တာခံစားရဲဆိုတဲ့သဘောသည်ပါတယ်တော့စိတ်ဤသွားအားတစ်မျိုးဟုတ်ကဲ့တစ်ခုနဲ့တစ်ခုမတူဘူးဟုတ်ပြီနောက်ပါတယ်တော့အာထုတ်တယ်အထုံမှုရောမရှိဘူးလား
ရှိတယ်စိတ်ကအားထုတ်ရတယ်စိတ်ကစိတ်ဆိုတိုက်တွန်းမှအလုကဖြစ်တဲ့ဟုတ်ကဲ့လားအဲ့ဒီတော့ဒီသဘာဝတရားတွေမိမိမှာအဟုတ်တွေရှိနေတယ်ဟုတ်ကဲ့လားဘယ်မှာရှိနေတာတော့မိမိမှာဒီစွမ်းအားတွေအဟုတ်တွေရှိနေတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီစွမ်းအားတွေစွမ်းအားတွေစိတ်မှာရှိသောစွမ်းအားလေးမျိုးအဲ့တော့တဲ့သီသီချာချာတဲ့အခုပြောရင်းနဲ့အကြောင်းအရာကဟောဒီစိတ်ဆိုလို့စိတ်ကအခုပြောတဲ့အခြေခံအားလေးမျိုးနဲ့အလုပ်ပြီးလုပ်နေတာစိတ်ဆိုလို့စိတ်ကဒီအခြေခံအားလေးမျိုးနဲ့ဘာလုပ်လို့အလုပ်ပြီးလုပ်ပြီးအဲ့ဒီမှာတဲ့အဲ့ဒီမှာသေသေးချာချာတဲ့ခွေညာစိတ်ဖြာ၍စိတ်ဆိုတော့စိတ်ဤလုပ်ငန်းတပါဝါဟုတ်ကဲ့အဲ့ဒီရောတဲ့အဲ့ဒီရောအခုဟောဒီစိတ်ဆိုတော့စိတ်ကအလုံးလုံးတဲ့ဟာမှာပြန်ပြီးစဉ်းစားအခုပြောသမျှပကားလုံးကြီးအပန်းဖိုင်းကြီးအပန်းဖိုင်းကြီးကိုတဲ့လီကနေပြီးတော့တည်ယူလာတည်ယူလာလို့နာအကြည်ယုတ်လေးကိုလေတိုင်းလေးတွေကရိုက်တာလေတိုင်းလေးတွေရိုက်တဲ့အခါကျတော့မှကြာစိတ်ဖြစ်တယ်ဟုတ်ကဲ့ကြာစိတ်ဖြစ်တယ်ဆိုတာဟာပါတယ်တော့အပန်းကိုတည်ယူလာတဲ့လေတိုင်းလေးတွေကနာအကြည်ယုတ်လေးကိုရိုက်တဲ့အချိန်ဘာဘက်ပေါ်လာလဲကြာစိတ်ဟုတ်ကဲ့လားအေးအဲ့ဒီဟာအဲ့ဒီဟာအဲ့တော့အဲ့ဒီကြာစိတ်ဆိုတဲ့သဘောတွေမှာပါတယ်ကြာနေသောအတန်ကိုသိနေတာကြာစိတ်ဆိုတာဘာပြောတာလဲကြာနေသောအတန်ကိုသိနေတာဟုတ်ကဲ့လားအဲ့ဒါဟာစိတ်ဤသွားအားဟုတ်ပြီနော်အဲ့ဒီသဘောပါပဲအခုရေးပြရဲ့စက်လုံးတွေကိုမျက်စိနဲ့ကြည့်လိုက်တော့မြင်ပါတယ်အဲ့ဒီမြင်တဲ့သဘောလေးကပါခေါ်တော့မြင်စိတ်ဉာဏ်စိတ်ကလေးဖြစ်အောင်အလင်းရောင်လိုက်ညာကမျက်စိကိုဟောဒီအစင်းအာယုန်တွေကိုအလင်းရောင်လိုက်တွေကမျက်စိစီကိုတဲလာတဲ့တဲလာတဲ့အလင်းလိုက်နှင်းမျက်စိအကြည်နဲ့ဖြီးတော့အချိန်တွင်ဘာဖြစ်တယ်လို့ဉာဏ်စိတ်ဖြစ်တယ်ဟုတ်ကဲ့လားအဲ့ဒီအကြောင်းအရာကိုသိသိချာချာစဉ်းစားမြင်စိတ်ဆိုတာအားပါပြောတာမြင်တာကိုသိတယ်ဟုတ်ကဲ့မြင်စိတ်အဲ့ဒီမြင်စိတ်အကြောင်းအရာကြားစိတ်အကြောင်းအရာဒီနှစ်ခုကိုသိသိချာချာစဉ်းစားကိစ္စဟုတ်ကဲ့လားကြားတာကိစ္စ
ဟုတ်ကဲ့ကြာစိတ်ဒီအားလို့ရတာကြာကိစ္စကိုလုပ်ကြတယ်ဟုတ်ကဲ့လားအဲ့ဒီဟာကိုသေသေးချာချာနားလည်အောင်စဉ်းစားချင်းကပေါ်တာဟုတ်ကဲ့လားအဲ့ဒါပါတော့အလုပ်
ดีวิญญูมาบิดาบิลินเนตเตอองขันยาบิตเกโลถ้าตั้งลีอัตตันถ้าตั้งลีริยากิสาชาวเวตโตปูธานาโตยอกติตังอองดีตัสินทาเรกริยาริกาผู้ไปยาละไอ้หลูผู้ไปไหนมาจะล่ะเข้ากันไอ้တော့ตีเสียจริงเนี่ยเจ้ายากาจ้าสุราอลุกิสาอภิเนี่ยเลุยาริเข้ากันไอ้นี่ลุกแต่กิสาอောင်มีมาจ้าล่ะเนาะลุกแต่กิสาบะคือรู้อောင်มีมาจ้าล่ะอောင်มีเนี่ยสรว่าปฐมอสิ้นนาสุเรอจียุคก็ก้าวต่อท่านไหนกูเอาไอ้นี่อาจารย์ท้ายลีริกูพูดไปเนี่ยฐานโยลีริอ่ะก้าวต่ออลุรุมาไอ้นี่อ่ะฐานโยอันนี้มันว่าตะสินดีตะสัญญาญาติกิสสากูส่งยั่วนี่ดอกอุ้งนอกกลัดซีลีริสีโอดีสวนอายอกออกพูดไปลุกโหอ่ะเตรียมฐานญาเปลี่ยนไปญาติกูทุบไปไล่ได้ขาจารอมากิสสาเญ็บดากิสสาผิดเญ็บดากิสสาผิดเญ็บมาเสียอ่ะถูกป่ะเอ้อดาดิฮะอะกุโลกษัตริย์ก็ပြောတော့အချိန်ကြီးကြားတယ်တကယ်တဘာဝလုပ်ငန်းနေရပါတယ်အလွန်ညံ့နေအလွန်ညံ့တော့ဒီလောက်ခီအောင်လုပ်နေရတယ်လို့သိလိုက်ဘူးဆရာပြောရင်ကြားတာပဲဒီလိုမှတ်တာတိုးတော့အဲ့ဒီမှာပစ္စည်းကရိယာများချုပ်ရွေးမိဆိုမှဆရာများကကုသပြီးမှเพอไอ้ป้ายก็ชูยืนลงไม่จ๋าล่ะสรเอาตีมาปิ่วเปลี่ยนลูกยาเออซูลูราก็พากูပြောเจินน่ะลูกยากิสะมาพยาโรกิสะออมเย็นที่ต่ายเอาสักกริยาโรอภิวาลุลุไปอ่ะญิงกิสะแลที่ใจมั้ยญิงกิสะมาชื่อมีแต่ญะลุงทะลุงญะลุงทะลุงก็อลินดักกูพั้นไปเลยยุบายุงขอได้อสินดักกูพั้นไปเลยตรุก็หนีไปแล้วสักกุอายุงโชอ่ะดีฎัตติโอเตตวาระตัสสัญญาญิงกฤษส่งยั่วไปได้เวชั่วสินดาโกปู่ไปได้ไอ้เนี่ยอ้าวๆมีๆเข้าลงไปมามีญินผิดดิถูกป่ะแล้วอลุ้มๆมาอะไรมีนาอลุ้มๆมาช้าล่ะถูกป่ะไอ้นี่ตัวโบ้ๆเตติฉัญญะติเอาน้าเลยเอาตีนเนี่ยล่ะปัญญายะขึ้นเนี่ยดีโลตีนไปเนี่ยเจตนาก็ตีนไปเนี่ยจาจีนนี่บาเลยกฤษะกฤษะสรอาลุลุยาล่ะอาลุตะแกเอาญินมาจาเลยอาลุตะแกเอาญินมามีนี่ဟုတ်ကဲ့လားအဲ့ဒီအဆင့်အဆင့်ကလေးတွေကိုသေသေးချာချာစဉ်းစားဟုတ်ကဲ့လားစဉ်းစားတဲ့ပညာဒါဖီလိုဆိုဖီဟုတ်ကဲ့လားကြားတယ်ဆိုတာဟာလည်းပဲသူကိစ္စသူဆောင်ရွက်တာအောင်မြင်မှနင်းနေဆိုတာလည်းပဲသူကိစ္စသူဆောင်ရွက်တာအောင်မြင်မှမြင်စိတ်ကြားစိတ်ဖြစ်တာအခုလိုသေသေးချာချာသင်ပေးနေရတဲ့အကြောင်းအရာကဘာရည်ရွယ်ပြီးသင်ပေးနေတာတော့မြင်တာကိုငါမြင်တယ်လို့ပဲတစ်သက်လုံးသင်ထားတာဒါပဲသိတယ်ကြားတာကိုငါကြားတယ်လို့ပဲတစ်သက်လုံးသင်ထားတော့ငါကြားတာပဲသိတယ်ကြားတာဆိုတာဟာလည်းပဲအလုံးကိစ္စမြင်တာလည်းပဲအလုတ်ကိစ္စအလုတ်ကိစ္စကိုအောင်အောင်မြင်မြင်ဆောင်ရွက်နိုင်မှမြင်နေကြားကိစ္စကိုအောင်အောင်မြင်မြင်ဆောင်ရွက်နိုင်မှကြားရတယ်။ဟုတ်ကဲ့လားအဲ့ဒီလိုသင်ယူမိရခြင်းသည်ဘာကိုဖယ်ရှားခြင်းလို့တော့ငါမြင်နေငါကြားတယ်လို့အသက်လုံးစွဲမှတ်လာတဲ့အစွဲကိုဖယ်နိုင်ဖို့အတွက်တဘာဝတရားကိုသင်ယူခြင်းဟုတ်ပါလားအဲ့ဒါဟာဗုဒ္ဓဣနိပညာဟုတ်ကဲ့အဲ့ဒီနိပညာကိုတမ္မဓမ္မဆိုတဲ့တဘာဝပညာကိုသိတာအခုသင်ပေးနေတာဘာတွေသင်ပေးတော့
สภาวะปัญญาเข้าใจแล้วตีจีนญาติเห็นอีสภาวะปัญญาแปลว่ามีญีอีสภาวะปัญญาไอ้นี่สภาวะปัญญาฤทธิ์อ่ะถูกดิตีเอาน้าแลเอาเนี่ยปฐมอกุตุฏฐมยปัญญาเนี่ยมัดตัวเข้าใจแล้วพี่เราว่าลูกออกมาแล้วโกไว้สิทธตามยะญาณเนทักขะทักขะสิ้นละญาณีอีตบอญีญีอีตบอสิ้นละเอราหาบาเรอัลโลหากูลูกออกมาแล้วญาณีอีตบอโกสิ้นละโบอัลโลญีญีอีอะจังโกสิ้นละโบอัลโลဟုတ်ကဲ့အဲ့ဒါဟာအခုလို့နှုတ်ကပြောတာကြာယူနေအတိတ်ဝေကအဟုတ်မပောက်သေးဘူးကိုကိုရိုင်းပါလောက်ပါမှာတော့စဉ်းစားဟုတ်ကဲ့စဉ်းစားလို့ဆိုတဲ့အချိန်မှာတဲ့ဟောမျက်စိနှလုံးကိုဝင်ထားပွင့်ထားပြီးတော့အဲဒီကြည်ထားမြင်ထားတဲ့အယုတ်ကားကြီးကိုအယုတ်ကားလို့ခေါ်ရတာမြင်ကွင်းကြီးကို view ခေါ်တယ်အဲဒီ view ကိုမြင်နေတာအခုလည်းပဲမြင်နေတာမြင်နေတဲ့သဘောထဲမှာငါမြင်နေရလို့ပဲမှတ်နေတာအဲဒီထဲမှာဘာကိုထည့်စဉ်းစားရမှာတော့မြင်ကိစ္စကိုဆောင်ရွက်ပြီးနေတော့သဘာဝတရားများအလုံးလုံးလို့ပြည့်စုံအောင်လုပ်နိုင်လို့မြင်တာဟုတ်ကဲ့အဲ့ဒီအကြောင်းအရာတွေကိုတိတိကျကျသဘောပေါက်အောင်စဉ်းစားတဲ့ဟုတ်ပါလားအဲ့တော့အချိန်ကငါသိပြီးသားဟောမြင်ဖို့ဆိုတာဟာအလင်းရှိမှာဟုတ်ကဲ့မြင်ဖို့ပါရှိမှာတော့အလင်းရှိမှာเนาะအလင်းကြည့်ပြီးတော့အဲ့ဒီအလင်းကဟောဒီဝတ္ထုပစ္စည်းအမျိုးမျိုးပေါ်ကအယောင်အစင်းပုံသဏ္ဍာန်တွေကိုအလင်းကဘာလုပ်တာတော့ဝဲလာတော့ဝဲလာပြီးတော့ဖယ်ပို့တာတော့မျက်စိကိုပို့တာမျက်စိတွေကိုအလင်းတိုင်းလေးတွေဝင်သွားမှအလင်းတိုင်းနဲ့မျက်စိနဲ့ဖြိမှဉာဏ်ကိစ္စလေးကိုစပြီးတော့အလုံးလုံးကတာဟုတ်ပါလားအဲ့ဒီမြင်ကိစ္စလေးကမျက်စိကလုတဲ့ကိစ္စပြီးတော့ပါတယ်လို့အာယုဓာတ်ကြောတွေကလုတဲ့ကိစ္စမြင်ကိစ္စဆံပေးပေးတဲ့ဘဟုဌာနကလုတဲ့ကိစ္စသူတို့အကုန်လုံးပူးပေါင်းပြီးတော့ဆောင်ရွက်လိုက်မှအောင်မြင်တာအောင်မြင်မှမြင်တာအဲ့အောင်မြင်တယ်ဆိုတာဟာမျက်စိကောင်းနေတဲ့လူတွေတစ်သက်လုံးမြင်လာတော့အောင်မြင်တယ်ဆိုတဲ့စကားအတိတ်ပဲကိုမသိဘူးဟုတ်ကဲ့လားအဲ့ဒီမှာမျက်စိမကောင်းဘူးဆိုတဲ့အခါမျက်လုံးကချူရင်းလာလို့မမြင်တာမမြင်တဲ့အခါကျမှမြင်ခြင်းဤသဘောကိုစဉ်းစားမိမယ်ဟုတ်ကဲ့လားမျက်လုံးကဆောင်ရွက်ပေးဦးလို့မကားသေးဘူးသက်ခုအာယုရောများကလည်းဆောင်ရွက်ပေးရတယ်မြင်ကိစ္စဆောင်ရွက်ပေးတဲ့ဘုဟုဌာနကလည်းဆောင်ရွက်ပေးရတယ်။သူတို့အဆက်အသွယ်အကုန်လုံးပြည့်စုံနေလို့မြင်တာ။ဟုတ်ကဲ့။အဲ့ဒီမှာတဲ့သဘောပေါက်ဖို့ပါလေတဲ့။ဟောဒီမျက်လုံးနှလုံးအကြောင်းကိုသိဖို့ဘလုံးကျေဝန်နဲ့အဲ့ဒီမျက်လုံးကသဲသွားတဲ့ဓာတ်တိုင်းကြီးတလိုက်မြန်နေပြီးတော့တခါမြင်ကိစ္စလေးဆောင်ရွက်ပြီးရဲ့ဘုဟုဌာနသူတို့ဆောင်ရွက်ရတယ်အဲ့ဒီလိုဆောင်ရွက်နေတဲ့သဘောတွေဟာတဲ့အလွန်လဲပဲသိမ့်မွေးတယ်အလွန်လဲပဲမြန်နေသူတို့အဟုတ်တကယ်လဲပဲအလုံးလုံးကအဲ့ဒီလုံးလုံးနေတာတွေဟာအလုံးကိုပါပြေတော့တိကျတယ်မှန်ကန်တယ်အချိန်မီဆောင်ရွက်ပေးလို့မြင်တာဟုတ်ကဲ့အဲ့ဒီသဘောတွေကိုတဲ့အခုလို့သိနေတယ်ဆိုတာဟာမြင်ကိစ္စကိုအောင်မြင်အောင်ဆောင်ရွက်ရတဲ့အစိတ်အပိုင်းတွေမြောက်များစွာဝိုင်းဝန်းပြီးတော့ကုညီမှ
นิงกิสระก็ชิดได้เพราะว่าเอริมาสภาวะที่ยาริกูเรที่เอาเนี่ยน่าเลี้ยงตัวเราที่กงปนีเด็กคู่กงปนีเด็กคู่หายาวมุ่งเว็บมุ่งกิสระเรียกูเพราะว่าตุกิสระเนี่ยตุมันนี่จะก็มันนี่จะอะไรเล็ดเท่ากันเล็ดเท่าไรงูดีงางูดีงไรตุลุงเนี่ยตุวันเล็กนี่จะรับแล้วพี่ราแล้วพี่ราขาดจะรออาลุงยิ่งยิ่งยุ่งยุ่งเนี่ยลุงไหนมาปัทวะลาระอามีอาสงวัชชะเอริมาภาคอรุงเบียร์แมเนจเมนต์เท่ากันแมเนจเมนต์ตัวเล็กกว่าสิปุรินเนี่ยสามโอชกีระEri mama management mama belu biara efficient management pakore lo ye ye song song okchok we ma di company ji ya eh eri the bo kama le ajo a pa le amyat phwa ma amyat phwa ma a hou paw myin na ayu we hori ma a lin lai le de win la yon ne myin di thi aw a lo wa lo အစင်းစင်းကဆောင်ရရတာဟုတ်ကဲ့လားအဲ့ဒီထဲမှာအုပ်ချုပ်ပြီးတော့စီစဉ်ပေးတဲ့ပါရှိတယ်အဲမန်နေဂျမန့်မန်နေဂျမန့်ကဘလို့မန်နေဂျမန့်လို့အချိန်မီလုံးနိုင်မှာ efficient management ဟုတ်ကဲ့လားအဲ့ဒီသဘောလေးကိုရေးသေးသေးချာချာစဉ်းစားဟုတ်ကဲ့လားအဲ့ဒီမြင်ကိစ္စကိုတဲ့ဆောင်ရွက်ရတယ်เนาะမြင်ကိစ္စကိုတဲ့ဆောင်ရွက်ရတယ်အဲ့ဒီအခေါ်ရဲစေခုအင်ဒရိယဟုတ်ပါအခေါ်တော့ efficient managementအဲဒီကလူတွေကဒေသနာမှာပါပြီမယ်လို့သူတို့ရဲ့အဓိပ္ပာယ်အပေးစိတ်ကိုနားလည်ဖို့ဆိုတာညင်ကိစ္စဆိုတဲ့စကားကြားကိစ္စဆိုတဲ့စကားဟုတ်ကဲ့ညင်ကိစ္စအောင်မြင်မှညင်တာကြားကိစ္စအောင်မြင်မှကြားတော့အဲ့ဒီခါလေးခါပါရီလုံးသူအစိတ်အပိုင်းနဲ့သူအလုံးကိုတိကျပြီးတော့လင်းလင်းမြန်မြန်ပြည့်ပြည့်ဝဝလုံနိုင်မှမြင်တာမြင်အောင်ထိမ့်ချုပ်ပေးတာပါခေါ်တော့သက္ကုံကရိယာဟုတ်ကဲ့အေးအဲ့ဒီသက္ကုံကရိယာခေါ်တဲ့မြင်အောင်အုပ်ချုပ်ပေးတဲ့ efficient management ရှိမှမြင်တော့အဲ့ဒီတော့ဒီချာနားလဲအောင်စဉ်းစားလူတို့ဒီဖြွင့်ထားတဲ့အပွဲစည်းတွေအောင်မြင်နေဆိုတာဘာရှိမှာလဲအုပ်ချုပ်မှုပြည့်စုံမှာအဲ့ဒါကိုခေါ်တော့ efficient management အခုဒီမှာလဲပဲပါတယ်မြင်ကိစ္စကိုမြင်အောင်ဆောင်ရွက်ပေးနိုင်တာကြားကိစ္စကိုကြားအောင်ဆောင်ရွက်ပေးနိုင်တာဘာဖြစ်လို့ efficient management ရှိတယ်အဲ့ဒီဟာကိုမူလပါဠိစကားကဘယ်လိုပြောရတုန်းမြင်ကိစ္စကိုဆောင်ရွက်ရင်သက္ကုံကရိယာကြားကိစ္စကိုဆောင်ရွက်ရင်သောတိန္ဒရိယာသောတိန္ဒရိယာအဲ့ဒီမှာအဲ့ဒီမှာသေသေးချာချာပြန်ပြီးတော့စဉ်းစားအဟုတ်တကယ်မြင်တာအဟုတ်တကယ်ကြားတာအဲ့တော့ယူယူလေးပဲစဉ်းစားဟောဒီမျက်လုံးလေးနှလုံးမျက်လုံးလေးနှလုံးကအဟုတ်အလုံးလုံးလို့မြင်တာအဲ့ဒီမျက်လုံးလေးကဘယ်ပုံဘယ်နည်းအလုံးလုံးရသလဲလို့ဆိုတာကတော့လွယ်လွယ်နဲ့မသိနိုင်ဟုတ်ကဲ့အဲ့ဒီလက်မျက်လုံးလေးတွေရဲ့
ลุงงานตัวอันลงใจมวยเลยเข็ดเข็ดเลยถ้าก็เมียลุงอันลุงลุงไหนหน้ากูกูไม่ซีบุปัจจุบันดีจีนยากูไม่เตรียมข้าวตัวโตบาร์โรตีรุเมียลุงดียิงกิจสาวกูสาวยาระฮะอันลงเข็ดเข็ดเลยอันลงใจมวยเลยถ้าก็เอริยูลุงไหนยูบาทวลาญินไซทวลาญินไซสุราภาอารนังขันดาอาญินไซสุราภานังขันดาอานังอาถ้าก็เอริญัสสิอัจฉีกะลีโหเรนำเมไปดาบาเรนสักขุปตาระถ้าก็ญัมมาลูขอรบาเรนญัสสิอัจฉียุดิโลปะสักกะပြောอยู่เนอจิยุคิตันโกอจิยุคิแท้ๆบ่โกมาติไหนกูหอกกะดีอจิยุคหาเบลาคิเอาซวนเลยอสิ้นอายุโกเลยตุค้านไหนเนค้านพี่รอเมียนไส้ผิดเอาเลยตุว่า6ปันเบ้หอกกะเอริลักษณ์ที่เอาลุกไปในเนี่ยอสิ้นนักคู่เวสินดาภาคุพันไหนนะรู้อสิ้นอายุพันไปเลยปีรอบอะไรรู้มีนสิกเลดีมีนดาวุติเอาตัวบาลุไปรู้เขาพันไปเลยเขากล่าวเยสิเลียเอร่าอาบากรู้สักคู่ปัตตาดาเขากล่าวเอริยูยูขอรู้อจิยูอจิยูรู้ขอรู้เอริญัสสิอัจฉีกะลีหะยูยูปิสสีหมုတ်กุเส้นเนี่ยทุ่งไหนเนี่ยปิสสีหมုတ်กุถ้าเกิดญัสสิผิดเอาเส้นเนี่ยทุ่งโลไม่อยากถ้าเกิดเอตุโกทุ่งโลไปได้ตบาวะสวาอะสิเลยถ้าเกิดอาสวาขอรุกรรมสวาอาถ้าเกิดกรรมตัตติถ้าเกิดกรรมตัตติขอเรกรรมสวาอากรรมดีอจิยุคที่เอาเลิกวินัยกะถ้าเกิดเอริอจิยุคที่ก้องตัวมนตัวอลุลุมามีนาถ้าเกิดไอ้เราอกุပြောได้สวาอาดิအိန္ဒြိယအုတ်ချုပ်ရေးအဖွဲ့တယ်ဟုတ်ကဲ့အဲ့ဒီအုတ်ချုပ်ရေးအဖွဲ့တွေပြည့်ပြည့်စုံစုံလုပ်ငန်းဆောင်ရွက်နိုင်ဖို့လည်းပဲဘုရားဆောင်ရွက်ပေးတယ်ကမ္မတတ္တိအဲ့တော့အိန္ဒြိယခေါ်တဲ့ပြည့်ပြည့်စုံစုံအုတ်ချုပ်ပြီးတော့အလုံးလုံးနိုင်တာကဘာရဲ့အထောက်ပံ့နေတော့ကံစွာအားရဲ့တတ္တိနဲ့ထို့တူပဲမျက်လုံးလေးကအလင်းကိုဖမ်းဉာဏ်စိတ်ကလေးဖြစ်အောင်ထောက်ပံ့ပေးနိုင်တာလည်းပဲဒီမျက်စိလေးဟာပါတယ်လို့ကမ္မဇယုတ်မျက်စိအကြည့်လေးဟာပါယုတ်လို့ကမ္မဇယုတ်ကံစွာအာနှင့်တိဆောက်ထားသောယုတ်မို့လို့သူဟာဉာဏ်စိတ်ကိုအထောက်အပံ့ပေးနိုင်တာအဲ့ဒီသဘာဝတွေတိတိကျကျသဘောပေါက်အောင်စဉ်းစားဖို့ကျွန်တော်တို့ဒီပညာတွေကိုသင်နေတာဒီပညာတွေသင်နေတာเนาะအဲ့တော့အခုမြင်တာဆိုတာပါလေလို့ကိစ္စတရားကြားတာကလည်းပဲကိစ္စတရားအဲ့ဒီကိစ္စတကယ်ပြီးမြောက်အောင်မြင်မှမြင်တာဟုတ်ကဲ့အဲ့ဒီကိစ္စမြင်ကိစ္စတကယ်ပြင်းမြောက်အောင်မြင်အောင်ဆောင်ရွက်နိုင်မှမြင်တာကြားတာကိုတကယ်ပြင်းမြောက်ဆောင်ရွက်နိုင်မှပြင်းမြောက်အောင်ဆောင်ရွက်နိုင်မှကြားတာအဲ့ဒီမျိုးတဲ့သေသေးချာချာတဲ့စီဖရင်ပေးနေအုတ်ချုပ်ကိုကဲပေးနေတာဟုတ်ကဲ့မြင်ကိစ္စမြင်အောင်မလုပ်ပြရတာတော့အုတ်ချုပ်ကိုကဲပြရတယ်ကြားအောင်လည်းပဲအုတ်ချုပ်ကိုကဲပြရတယ်အုတ်ချုပ်ကိုကဲပြီးတဲ့သဘောကိုအိန္ဒြိယဟုတ်ကဲ့အဲ့ဒီအိန္ဒြိယဆိုတဲ့စွမ်းအားမျက်စိမှမြင်ကိစ္စကို
ที่มีที่ที่สิ่งสงสงสามเวทในอ๋องอุทุปียะเรอป่วยสักคงกริยานามะยะกิสาโกจิวิสงสงสามเวทปียะเรอป่วยกว่าก็ต้อติงกริยาเอริอป่วยเอริละefficient management ဆိုတာရှိတာဘယ်သူအထောက်အပံ့ကြောင့်လို့ကာမတ္တိကြောင့်ဟုတ်ကဲ့လားအဲ့ဒီသဘောကိုတဲ့နားလည်အောင်နဲ့သိသိချာချာကံအကြောင်းနဲ့ဆက်ပြီးတော့နောက်မှရှင်းပြမယ်အခုတော့ပါတယ်တော့ကိစ္စဆိုတဲ့စကားနားလည်ဖို့ဘာကိစ္စတော့ငင်းကိစ္စကြာကိစ္စငင်းကိစ္စကြာကိစ္စတို့ကိုဝိုင်းဝန်းဆောင်ရွက်နေရတဲ့ရုပ်ပစ္စည်းတွေအမျိုးမျိုးဒီရုပ်ပစ္စည်းတွေကိုတဲ့အလုံးလုံးနိုင်အောင်ဒီအကြည်ရုပ်တွေကိုတည်ပေးတာပါခေါ်တယ်လို့ကမ္မဇ္ဇဟုတ်ကဲ့အဲ့ဒီကမ္မဇ္ဇရုပ်တွေတဲ့အာကောင်းမှနော်မြင်ကိစ္စလည်းအာကောင်းတာဟုတ်ကဲ့ကြာကိစ္စလည်းအာကောင်းတာအဲ့ဒီလိုပညာရတစ်ခုအနေနဲ့ပြီးဖို့ပြင်ပေးနေတာဟာအခြေခံပါအကြောင်းလို့မြင်တာနဲ့တစ်ပြိုင်နဲ့ငါမြင်တယ်လို့စွဲမှတ်နေတဲ့အစွဲတဘာဝမကြတော့အစွဲအခုဘာနဲ့အစာထိုးတော့တဘာဝပညာနဲ့အစာထိုးဖို့ပြင်ပေးတာဟုတ်ကဲ့လားဘာကိုအစာထိုးတော့ငါမြင်တယ်ဆိုရဲအစွဲငါကြားတယ်ဆိုရဲအစွဲကိုပညာနဲ့အစာထိုးကိုမြင်တာဆိုတာကိစ္စကြီးတရားကြားတာလည်းပဲကိစ္စကြီးတရားအလွန်ကြီးကျယ်တဲ့သူတို့အလွန်ပြည့်စုံအောင်လုပ်နိုင်လို့သဘာဝပစ္စည်းတွေအလွန်ကောင်းလို့အဲ့ဒီပစ္စည်းတွေခါကံစွမ်းအားနဲ့တည်ဆောက်ထားလို့မျက်စိကိုလည်းပါခေါ်တော့ကံစားယူနာကိုလည်းပါခေါ်တော့ကံစားယူမြင်ကိစ္စအဝဝကိုဆောင်ရွက်ပေးနေတဲ့ဟာကိုပါခေါ်တော့စက္ခုဣန္ဒြိယကြာကိစ္စအဝဝကိုဆောင်ရွက်ပေးနေတာသောတာဣန္ဒြိယအဲ့ဒါဟာပါတယ် efficient management for hearing efficient management for seeing အဲ့ဒီသဘောတွေကိုသိသိချာချာသိမှเจตนาอีอาจารย์ผู้น้าแลดเจตนาอาจารย์ผู้ตีผู้น้าแลผู้ว่าภายวยเจเนรงงามินเนงาจาเรโลซวยมีเอซวยหะตบาวะมันผู้อะคุตบาวะเตยาริผู้ตีอองโลตียินงาอซวยงามินเนสุเรอซวยဟုတ်ကဲ့ငါကြားတယ်ဆိုရဲအစွဲကိုဖေချားနိုင်ပါလိမ့်မယ်ဟုတ်ကဲ့ဒါကအလုံးအရေးကြီးတဲ့အချက်ဟုတ်ကဲ့အသိမြင်တော့ရုပ်တဘာဝနံတဘာဝများကိုသိရသိကြောင်းအတွေ့တက်လမ်းမယ်ဆိုရင်အဲ့ဒီအမှားမှတ်ထားတဲ့ငါသိငါမြင်တဲ့စခန်းသွားလို့นันตภาวะยุคภาวะอาจารย์ผู้อมันได้ไม่ติดหูหักล่ะไอ้တော့อกุตินနေတာပါတယ်ရုပ်ยุคภาวะอมันเตยนันตภาวะอมันเตยကိုโอบัญญันเนี่ยစဉ်းစားနိုင်ဖို့ဒီပညာတရားများကိုသင်ပေးတာပါဒါလွန်ခဲ့သောနှစ်ပေါင်း2500ကျော်တည်းကသမတံဗုဒ္ဓကဒီပညာတွေကိုသင်ပေးခဲ့တာဒီပညာတွေကိုတတ်ကျွမ်းလာမှဘာရဲ့အကြောင်းသိရတော့စိတ်ရဲ့အကြောင်းသိတယ်ကိုယ်အကြောင်းသိတယ်ဒါကိုပဲပါပြောတော့ရုပ်အကြောင်းသိတယ်နာမ်အကြောင်းသိတယ်ရုပ်အကြောင်းနဲ့နာမ်အကြောင်းကိုပိုင်းခြား၍ဖွဲ့ချမ်း၍သိတဲ့ဉာဏ်ကိုရအောင်လုပ်ရတယ်ဟုတ်ကဲ့လားအဲ့ဒီနာမ်ဘယ်လိုခေါ်တော့နာမရူပပရိစ္ဆေရာပညာဟုတ်ကဲ့အဲ့ဒီပညာဟာအလွန်တန်ဖိုးကြီးပါတယ်အဲ့ဒီလိုမှဖွဲ့ဖွဲ့ပြပြဖွဲ့ဖွဲ့ခြားခြားမသိရင်ဘုရားရှင်ညွှန်ကြားပေးတဲ့ဓမ္မသဘာဝဘုရားရှင်ချပေးတဲ့မေတ္တာစဉ်ကိုမှန်မြင်နိုင်မသိနိုင်ပါဟုတ်ကဲ့အဲ့တော့အခုသင်နေရပါတယ်
ม่นยังคุณยังแม่นลั่นเนผู้ลั่นเนยากปัญญาเนได้อยู่ในผู้ก็ด้วยที่อาชีกปัญญาญาณโตติอยู่ล่ะเอากะอะกุบาเนติรงตุตะมยปัญญาเนติบาบิติถ่าราโกบาลุกะมาโรผู้ไหญ่เนสิ้นซาบาสิ้นซามะธรรมตบาวาริพอว่าปอกปอกอย่างติมาบาเอริอติปัญญาหานิพพานแม่ผู้ก็เสร็จลั่นနိုင်သည်ပါရမီကုသိုလ်ဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့တို့တွေတဲ့ဒီပညာရက်တွေကိုเนาะကိုယ်ပိုင်ဉာဏ်နဲ့စဉ်းစားသိဉာဏ်ပြီးတော့မြင်တော်လန့်မြတ်တော်လန့်ဘုရားရှင်ချပေးတဲ့မဂ္ဂင်လန့်ကိုเสร็จลั่นနိုင်ကြတော့ပုဂ္ဂိုလ်တို့များဖြစ်ကြပါစေသာဓုသာဓုသာအကြံဆုံးအလုကရှင်ရေအလုရှင်ဘုအလုဒီဒီယုဘက်ခန္ဓာဤအဓိကအလုအဲ့ဒီအဓိကအလုဖြစ်တဲ့ရှင်ရေကိုခန္ဓာကိုယ်ကြီးဖွဲ့စည်းထားတဲ့ဖွဲ့စည်းတွေကုဋ္ဌာတာတွေအမျိုးမျိုးနဲ့သူ့အပိုင်းနဲ့ဒုက္ခန္ဓာရှင်အောင်ဝိုင်းမွန်ပြီးတော့ထောက်ပံ့ရတယ်အဲ့ဒီကိစ္စမှာအခြားအခြားကုဋ္ဌာတာများဤဆောင်ရွက်မှုရှင်ရေးဆောင်ရွက်မှုသိပြီးတော့ခင်းနေရှာရှာမတိနိုင်ပေမဲ့လို့ဝင်လေထွက်လေခေါ်တဲ့အာနာပါနအလုဟာဒီယူဘက်ခန္ဓာကြီးဤရှင်ရေးအတွက်တကယ်အလုလုံနေရတာဆိုတာကိုတော့တိလွယ်မြင်လွယ်တယ်เนาะအဲ့ဒီတိလွယ်မြင်လွယ်တော့အခြေခံတဘာဝတရားကိုတဲ့နားလေပြီးတော့ကျွန်တော်တို့ဒီအာနာပါနသတိကမ္မထံကိုရှုမှတ်ပွားများကြရတာပါเนาะအဲ့တော့ဒီအကြောင်းအရာကရိုးရိုးပါဒီလေးဟာဒီယူဘက်ခန္ဓာရှင်ရေးအတွက်သူအမြဲတမ်းလေးလေးကိုဝင်အောင်လုပ်ပေးရတယ်ထွက်အောင်လည်းလုပ်ပေးရတယ်တဲ့ဝင်အောင်ထွက်အောင်လုပ်ပေးနေလို့ဒီယူဘက်ခန္ဓာကရှင်တာတဲ့အဲ့ဒီလိုရှင်ရာရှင်ကြောင်းအတွက်လေးဝင်လေးထွက်ကိစ္စကိုဆောင်ရွက်ပြီးနေတဲ့ကုဋ္ဌာတာအစိတ်အပိုင်းနဲ့မြောက်များစွာပါဝင်နေသို့တော်လည်းပဲအဓိကအားဖြင့်ဝင်လေထွက်လေကိုတဲ့မှန်မှန်လေးချက်မှန်မှန်လေးဝင်အောင်ထွက်အောင်အုပ်ချုပ်ပြီးနေတဲ့ဘဟုအဖွဲ့အဲ့ဒီအဖွဲကတဲ့နော်ဒီဝင်လေထွက်လေကိုအုပ်ချုပ်ပေးသောအဖွဲ respiratory control center အဲ့ဒီ respiratory control center လို့ခေါ်တဲ့ဝင်လေထွက်လေလေကိုအုပ်ချုပ်ထိန်းသိမ်းပြီးတော့မှန်မှန်ဝင်အောင်ထွက်အောင်လုပ်ပေးနေလို့ဒီခန္ဓာကိုယ်ကရှင်းတာပါเนาะအဲ့ဒီမှာတဲ့သိရနားလည်ရမယ့်အချက်ကဟောဒီဝင်လေထွက်လေလေးเนาะ
วนเอาถ้วยเอาเลือกวินีเดตบอเนาะเชียนนีเดตบอนำอยู่วินลีถ้วยลีลีวินีลูกเชียนาเนาะไอเชียนเนตบอลีวซีวิดาเนาะไอเชียนเนตบอลีวซีวิดาไอเชียนยาเชียนยองอด้วยพี่พี่วัววัวเอาชุดวินนี่เลยป่วยเนาะเอราวุสิวิตาอินเดียสิวิตอินเดียยุสิวิตอินเดียยุทยาขอเรดิยุเวคันดาเชี่ยมุขัดด้วยชาวยุเวปีนียาโตป่วยเนาะเอริสิวิตอินเดียลูขอเรสิวิตอินเดียป่วยอะพอดีพวลีมวยลีลีสินเซมเปียมังมังกังกังมวยนี่ถ้วยนี่เอาเทิงชุบปีนี่อ่ะเนาะไอ้เรื่องเทิงชุบปีนี่ลูเลเวตัวมังมังกังกังมวยนี่ถ้วยเชี่ยลูกลูกนี่ร้ายเนาะไอ้เรื่องไอ้ที่ชีวิตในเรียสุเรยุกับพวยมังมังกังกังอารมณ์ลุ่มไหนเอาอัฐาอัปันปีนี้เดชวังอากรรมตัดที่สวังอาเนาะกรรมตัดที่สวังอาดีชีวิตในเรียขอโลเสียงมุกิสระกูสาวยุ่งปีนี้เดชอุชุยอภวยอันนี้อุชุยอภวยอารมณ์ลุ่มไหนเอากรรมตัดที่กับอัฐาอัปันเปียไว้ไอ้ลูกเท่ากับปัญญาลูกเลยเว้ยดีชีวิตในเรื่องคนเองสิ่งเอาลูกไปในเรื่องป่วยฮะดีดีเช้าจ้าเลยมาเยี่ยมมาป่วยคนนี้ที่ชาวเวปีนี้อ่ะเนาะที่จะบอกเลยว่าเส้นจ้ารู้มั้ยฮอร์ดลีวินลีทวลีลีฮะกันส่วนอาเจ้าดีชีมีเรศวิตเดรีสุเรอุชุวีอภวยกะอธาอปัญญาลุมังมังกังกังวิญญาลุตัวญาลุกุลุงไงนะดีตัวกุติมาเนาะดีตัวกุติมาตัวอภิธุดีลีลีอภุกเกะวิญญาเลตีบาเรอภุกเกะถวนีราเลตีบาเรသောသောဒီလေးခါဘယ်လောက်အရေးပါအရာရောက်ပြီလို့ဆိုတာကိုတော့အဆင့်ဆင့်အခုလိုအချက်အလက်များပြည့်ပြည့်စုံစုံသင်ယူမထားရင်ဝင်လေထွက်လေနဲ့ပတ်သက်တဲ့အကြောင်းမသိဘူးပဲနော်မသိတော့ရှုမှတ်ပွားများရတော့ယောဂီဒီဝင်လေထွက်လေကိုရှုမှတ်ပါလို့ခိုင်းတဲ့အတွက်ဝိနာလေးတည်အောင်မှထွက်တာလေးတည်အောင်မှအဲ့လိုပဲမှတ်ရတယ်အတိတ်ပဲကဒီဝင်လေထွက်လေဆိုတာလေးဝင်နေထွက်နေလို့ဒီယူဘက်ခန္ဓာရှင်နာတည်အဲ့ဒီယူဘက်ခန္ဓာရှင်ရာရှင်ကြောင်းအတွက်ဆောင်ရွက်ပြီးနေတဲ့ဇီဝိတ္တရိယအဖွဲ့ဇီဝိတ္တရိအေသူတို့ကဒီရှင်ရေးကိစ္စအဝဝကိုထောက်ပံ့နေရမှဝင်လေထွက်လေလေးမှန်မှန်ကန်ကန်ဝင်အောင်ထွက်အောင်လည်းပဲထောက်ပံ့နေပါလေအဲ့ဒီဇီဝိတ္တရေယုတ်မှန်ကန်ကန်အလုံးလုံးနိုင်တာဟာလည်းပဲကမ္မတတ္တိခေါ်တဲ့ကံစွာအာဟိအထောက်အပံ့ရလို့သာတင်ဒီဒီဝိတ္တိတွေကအုတ်ထုတ်ပေးနိုင်တာသူကအုတ်ထုတ်ပေးနိုင်လို့လည်းပဲဒီရှိနေတဲ့စက်တွေအမျိုးမျိုးဝင်လေထွက်လေလုပ်တဲ့စက်ကသူ့ဟာနဲ့မှန်မှန်ကန်ကန်လုပ်ပြီးတယ်သူလက်ပတ်ဖို့အတွက်နှလုံးကလည်းသူကိစ္စသူမှန်မှန်လုပ်ပေးနေတယ်ဒီလိုသဘာဝတရားကြီးအဖွဲ့အစည်းကြီးလုံလုံနေတာကိုတဲ့သိသိချာချာသိမြင်နာလဲပြီးတော့သိမှုနာလဲမှုမြင့်ဒီအာနာပါနသတိကမ္မဋ္ဌာန်း
ชุ่มมายาวามายาราผิดไปเนาะเอออธิกาอาภิวินเล4ก็ตรีปีตัวดาตุภาศีอองตะคาชาวเวทวาอยู่วาบีถั่ว4ก็เลยถั่วดอกตัวศีอองตุตะคาชาวเวทวาปีวาบีลูกသူတို့ကအတိတ်ပဲပြောနေတာတဲ့ဒီအတိတ်ပဲကိုသိပြီးတော့နားလဲပြီးတော့ဝင်လေဤသဘောထွက်လေဤသဘောရှင်ခြင်းသဘောတွေဆက်သွဲပြီးတော့နှလုံးသွင်းပြီးတော့ပွားများနေတာတဲ့ဒါမှပါကိုသိတာတို့နဲ့ဘဝဆိုတဲ့သဘောဟာရှင်းနေတော့အဘုဒ္ဓနာအဲ့ဒီအဘုဒ္ဓံမဲ့ဆိုရဲရှင်မှုလေးဟာလည်းပဲလေးလေးတစ်ချက်ဝင်တစ်ချက်ထွက်မှတစ်ခါပဲရှင်မှုကိုဆောင်ရွက်ပေးနိုင်တာအဲ့ဒီသဘောလေးဟာအမှန်တရားတွေအမှန်တရားတွေဖြစ်တော်ညာလေးပဲဒီစိတ်ကလေးကဒီတဘာဝအမှန်ကိုတတိလည်းမထအာယုနဲ့မပြုတ်ဆိုတော့မသိဘူးတဲ့အခုဘုရားရှင်ကတတိထားပါအာယုံပြုပါရှင်အောင်လို့မရတဲ့အလုခရက်လို့မရဘူးနားလို့မရဘူးစင်ဆက်မပြတ်မရမနာရှင်အောင်လို့နေရတာအဲ့ဒါကိုတဲ့မမေ့နဲ့တတိနဲ့ရှုမှတ်နေပွားများနေအဲ့လိုပွားများနေမှဘဝဤအတိတ်ပဲအမှန်ကိုသိမှာနော်ဘဝအတိတ်ပဲအမှန်ကိုသိမှာငါဘဝငါခန္ဓာငါပိုင်နေငါနိုင်နေခိုင်နေမြဲတယ်ဆိုတဲ့အစွဲကိုဖြစ်နိုင်မှာဒါကြောင့်မို့လို့ဒီကမ္မထံတရားကိုပွားများတာဖြစ်ပါတယ်ဒါကြောင့်မို့လို့အာနာပါနသတိကမ္မထံကိုရှုမှတ်ပွားများသောယောဂီဟာဒီလိုသူတမယဉာဏ်များစုကောင်းတာပြီးတော့ဒီသဘောတွေကိုသိမြင်ပြီးတော့မှဒီအာနာပါနသတိကမ္မထံကိုပွားများရပါတယ်အဲ့ဒီမှာသိထားဖို့အချက်ကအခုလိုပွားများနေတဲ့အချိန်မှာဒီလေလေးဝင်သွားတာကိုသိအောင်မှထွက်တာကိုသိအောင်မှဒီလိုထွက်ခြင်းဝင်ခြင်းတို့ဒီနေတဲ့သဘောတွေကတစ်ဖြည်းဖြည်းတစ်ဖြည်းဖြည်းစိတ်ဤတည်ငြိမ်မှုသမာဓိအားတွေတက်လာမယ်အဲ့ဒီသမာဓိအားနဲ့မှအခွင့်အရေးပြောထားတဲ့ဝိပဿနာဘာဝနာအလုပ်တွေကိုသင်ကျင်နိုင်မှာတဲ့ဝိပဿနာဘာဝနာအလုပ်ကိုသင်ကျင်ဖို့အတွက်အခုပွားများနေတဲ့ဒီအာနာပါနသတိကမ္မထာဒီကမ္မထာဟာတတိအာဝိရိယအာနော်အခုကျွန်တော်တို့တတိအာဝိရိယအာကိုသုံးပြီးတော့နော်သမာဓိဖြစ်အောင်ကြိုးစားအားထုတ်ရတဲ့အလုပ်ပါတဲ့ဒီအဆင့်မှာပဲပိုင်ပိုင်နဲ့နိုင်နဲ့နော်ကျွန်တော်တို့ရသင်ရထိုက်တော့စွမ်းအာနော်ဝိညာဏစွမ်းအာတို့ပွာလာအောင်နဲ့ကျွန်တော်တို့ခုနိုင်ဘွယ်ခဒီအာနာပါနာပฏิကမထံကိုရှုမှတ်ကြ ความญาကြပါအောင်တို့Thank you.
Thank you.